မင်္ဂလာညချမ်းပါခင်ဗျာမိဘမိုးလေဝသနဲ့ဇလာပီတာညွှန်ကြားမှုဌာနမှာ2022ခုနှစ်ဇွန်လ18ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်များကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ31ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ34ဒီဂရီဆယ်စီယပ်93ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖမ်းယူရရှိတဲ့ပုံအရမင်္ဂလာပင်လယ်ော်မြောက်ပိုင်းမှာတည့်ရတင့်တင့်မှာတင်ထူတက်နေပြီကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ော်တို့မှာတည့်ရတင့်တင့်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့တပီလုံးလုံးလုံးမှာတည့်ရတင့်တင့်မှာတင်ထူတက်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်ော်အချိန်တွေကတော့ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်တို့မှာမောက်တုံလေအားနေနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းတင့်တင့်ရှိပါမယ်လိုင်းမြေမှာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ဘီမှ၈ဘီခန့်ရှိနိုင်ပါတယ်။မနှက်ပြန်မွန်းတဲ့ချိန်ထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကလိုင်းဒေသကြီးထပ်ပိုင်း၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ပဲခူးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာနှံ့ပြ။ရှမ်းပြည်နယ်မြောက်ပိုင်း၊စကလိုင်းဒေသကြီးအောက်ပိုင်း၊အေရဝတီဒေသကြီး၊ရန်ကုန်ဒေသကြီး၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့မန္တလေးဒေသကြီးမကွေးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျမိုးထစ်ချုံရွာပြီးကချင်ပြည်နယ်စကလိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်နဲ့နေပြည်တော်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့ဤတို့အတွက်မနှက်ပြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းကြမှာမိုးတင်တင်ထစ်ချုံရွာပါမယ်အနည်းဆုံးအချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတို့အတွက်မနှက်ပြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းကြမှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အနည်းဆုံးအချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတို့အတွက်မနှက်ပြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းကြမှာလေနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အနည်းဆုံးအချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခန့်မှန်းချက်အနည်းငယ်ကတော့မုတ်တုံလေးအာနိုင်ငယ်မှာအာတင်တင်ရှိပါမယ်။လာမယ်စိတ်နှင်းကလေးရလဲရဲ့များအတွက်မိုးလေဝသအခြေအနေခံမှန်းချက်များအနေနဲ့ကတော့နေပြီးတော့မှနေရာစိတ်စိတ်မိုးထစ်ချုံရောပါမယ်။ရန်ကုန်တိုင်းဒေသကြီးမှာလည်းနေရာစိတ်စိတ်မိုးထစ်ချုံရောပါမယ်။မန္တလေးတိုင်းဒေသကြီးမှာနေရာကျဲကျဲမိုးထစ်ချုံရောပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်များပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။